阿龙班明格拉巴，ကျွန်တော်ဒီနေ့မျှဝေသွားမယ့်အကြောင်းအရာကတော့ Messenger မှာတစ်ဖက်လူကပြန်ဖြတ်လိုက်တဲ့စာတွေကို ပါဆော့ဝဲပါ application မှာမလို့ပဲပြန်ကြည့်လို့ရမယ်နီးကိုပြောပြသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဖုန်းထဲက setting တွေကိုအရင်ဆုံးဝင်ရမှာဖြစ်ပါတယ်။ setting တွေကိုဝင်လိုက်ပါမယ်။ setting တွေကိုဝင်ပြီးတော့ notification and status bar တွေကိုဝင်ရမှာဖြစ်ပါတယ်။ပြီးတော့ most setting တွေကိုဝင်ရမှာဖြစ်ပါတယ်။ most setting တွေကနေပြီးတော့ notification history ဆိုတဲ့နေရာကိုဝင်ရမှာဖြစ်ပါတယ်။ပြီးပြီဆိုတော့ဒီမှာ notification history ထဲမှာကျွန်တော်တို့ရဲ့ဖုန်းထဲမှာဒါကိုပိတ်ထားတယ်ဆိုရင်ပြန်ပြီးတော့ on ပေးရမှာဖြစ်ပါတယ်။ဆိုတော့ on ပြီးတော့ပြီးတော့ကျွန်တော်တို့ပြန်ထွက်လိုက်ပါမယ်။တစ်ဖက်ဖုန်းကနေပြီးတော့ကျွန်တော်ရဲ့ဖုန်းတွေကိုဥပမာဆိုင်လို့ပြမှာဖြစ်ပါတယ်။စာတစ်ကြောင်းပုတ်လိုက်ပါမယ်။ဒီမှာစာပို့ပြီးသွားပြီပြီးတော့ဒီစာကိုကျွန်တော် unsent ပြန်လုပ်လိုက်ပါမယ်unsent ပြန်လုပ်လိုက်ပါပြီဒါကိုကျွန်တော်တို့ဘယ်လိုမျိုးပြန်ကြည့်လို့ရမလဲဆိုတော့ခုနအတိုင်းပဲ setting လေးကိုဝင်လိုက်ပါမယ် setting လေးကနေပြီးတော့ခုနကကျွန်တော်တို့ဝင်တဲ့အတိုင်းပဲ notification and status bar တွေကိုဝင်ရမှာဖြစ်ပါတယ်ပြီးတော့ most setting တွေကိုဝင်မယ်ပြီးတော့ notification history တွေကိုတွားလိုက်ပါမယ်မိနစ်အတိုင်းမှာပဲတို့တို့လေးကိုအဆင်ပြေပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and share subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ